အားလုံးကိုမင်္ဂလာပါလို့ခရစ်တော်နာမ၌ဥစွာနှုတ်ခွန်းဆက်လိုပါတယ်ဒီနေ့အဲတခင်ယေရှုရှင်ပြန်ထမြောက်တဲ့ဒီနေ့ကိုယ်နေနေ့မှာကျွန်တော်တို့ online ကနေပြီးတော့မှအာသူတက္ဝမိသားဖွဲ့ခွင့်ရရတဲ့နှုတ်ပတ်တော်နဲ့သူတက္ဝအာကြားနာမှာဖြစ်တဲ့အတွက်ဖရားယေကြီးတော်သူဝဲချီးမောင်းပါတယ်เนาะဒီနေ့ကျွန်တော်တို့ Amlesha နိုင်ငံရဲ့အဲ MCO ပေါ့လေเนาะဒုတိယ chain ဒီလိုမျိုး lock down chain ကာလမှာအယောက်စံဖရားယေကွယ်ကာချင်းဖရားယေမဆာချင်းเนาะဖရားယေပို့ဆောင်ချင်းအားဖြင့် and เจซูတော်มาต واصل ลงไกลไปတော့มาအသက်ရှင်နေထိုင်နိုင်มั้ยဆိုတဲ့အရာကိုယုံကြည်ပါတယ်ကျွန်တော်တို့ဒီနေ့အထူးဖြစ်ကြောင်းနေတဲ့အာနှုတ်ပတ်တော်เนี่ยเนาะဒီနေ့ကျွန်တော်တို့ဘုရားကိုတူတူပါအွန်လိုင်းကနေဝေပြုတဲ့ချိန်မှာနှုတ်ပတ်တော်เนี่ยနေ့ငယ်ဆင်ခြင်ဖို့ရအတွက်ခွန်အားပေးလိုတာဖြစ်တယ်ကျွန်တော်အနေနဲ့เนาะ121ခုမြောက်သောဆာလံအားဖြင့်လည်းခွန်အားပေးနေတာဖြစ်တယ်เนาะဒီဆာလံကိုเนาะ121ခုမြောက်သောဆာလံကအရန်ကိုမှเนาะလူတွေယွတ်ဆူကြတယ်เนาะအငြင်းပတ်ကြတယ် အဲကျွန်တော်တို့ကျွန်တော်အမိသားစုမှာကျွန်တော်တို့ပထမလော့ဒောင်းအချိန်ကာလမှာကျွန်တော်60ကြိမ်ယောက်တော့ဆာလန်ကိုအလွတ်ကျတယ်ညတိုင်းတစ်ပတ်ဒီပတ်ကြက်ပြီးတော့မှเนาะကျွန်တော်တို့အလွတ်ရသွားတာဖြစ်တယ်မိသားစုအိမ်မှာရှိနေတူတဲ့အားလုံးအလွတ်ရတယ်เนาะဖျားရကျွေးစော်ပဲဖြစ်တယ်ဆိုတော့ဒီနေ့လော့ဒောင်းဒုတိယအချိန်ပြန်ပြီးတော့မှလောက်ဆောင်တဲ့ခါမှာเนาะကျွန်တော်တို့ဒီ121ခုမြောက်တော့ဆာလန်ကိုညတိုင်းဖတ်ရပ်ပြီတော့မှဆင်ချင်တယ်เนาะအဲ့ကနေပြီတော့မှ နော်ဖခါရရဲ့နည်းနည်းတော့နှုတ်ပတ်တော်ခါရတဲ့ချိန်မှာနော်အတ္တတာမှာတကယ်တော့ဖခါကကျွန်တော်တို့ကိုအစ်စ်နေက်ွဲကားတယ်မဆတဲ့နော်ပို့ဆောင်နေဆိုတဲ့အရာကိုသူရဲ့ဂတိတော်ခံစားတဲ့ချိန်မှာနော်အရာကမှညှိတဲ့ချစ်ရှိစေခွန်အားရရှိတာဖြစ်ပါတယ်နော်ဒါမို့ဒီနေ့ကျွန်တော်တို့120ခုမြောက်တော့ဆန္လအဖြစ်နော်ဒီနေ့ကျွန်တော်တို့အနေနဲ့အနေနဲ့ခွန်အားပေးချင်တာဖြစ်တယ်ဥစွာကျွန်တော်တို့ခဏလေးဆူတောင်းဆက်ကြရအောင် အတချက်ကောင်းမြတ်တော်ဖရာကိုတော့သူပဲကျဆွတည်နေခုချိန်ခါတော့ခုချိန်မှာတရား၂၁ခုမြောက်ဆန္လာအဖြစ်တာမီရခွန်အာယူမှာဖြစ်ပါတယ်ဒီနှုတ်ပတ်တော်အဖြစ်တာမီရတော့အသက်တာလုံးစကားပြောတော်မူပါနှုတ်ပတ်တော်အသက်ရှင်တော်နှုတ်ပတ်တော်ဖြစ်တဲ့ခေတ်ဆက်ဆက်ကဘုရားကောင်းကြီးမင်္ဂလာပြပြီးတော့မှဒီနေ့လူတွေရဲ့နှလုံးသားကိုဖောက်ထွင်းစေတဲ့ဘုရားရဲ့နဲ့နဲ့တော်နှုတ်ပတ်တော်ဖြစ်တဲ့အစွမ်းထက်တော် အော်လက်နဲ့ဖြစ်ပါတယ် Croatian Party နောက်ပတ်တော်အဖြစ်ဒီနေ့တာမပြီးတော့ခွန်အာယူတဲ့ချိန်မှာတန်ရှင်းတော်ဝိညာဉ်တော်ဖျားဒီနေ့တာမပြီးတော့အယောက်စံကွေစကားပြောတော့မှာပါကိုရဲ့နောက်ပတ်တော်ကိုတာမပြီးတော့မျောလင့်ပါတယ်ကိုရဲ့နောက်ပတ်တော်ဒီနေ့တာမပြီးတော့ကိုကိုရောနဲ့ตายရက် เออเยนี่จองเวนเซเลยตามีรโกกระนึกบัดต่ออาภิณ <sm> อ <oo> ัตตะมาลันปะเลยดินึกบัดต่ออัตตะဖြစ်ပါတယ်เยนี่กุรရှင်พตามีรเววิญญ์มาครอาဖြစ်เสียတော့ဘူးပါดินึกบัดต่อกระလက်တော်สက္ကဏနေခါမှာညတ်တော်ယေရှုနာမနဲ့ဂျေစုရောជីမောလက်สูดองสက္ကအစားပြုကြပါတယ်ဘာဖျာอาเมนဆိုတော့ကျွန်တော်ဒီ122ခုမြောက်တော့ဆာလံပေါ့လေเนาะအကျွန်တော်ရအလွတ်ရရလိုတယ်เนาะကျွန်တော်ကျွန်တော်အတူလိုက်ဖတ်ရအောင်เนาะ ဆိ so, ုတ um ော့ဒီအနက်စက်တခုမြောက်တော့ဆန္လာပိုက်ငယ်တင်ပါရှင် ငါ့ကိုမဆချင်အကြောင်းနေပေါ်ထွေးရတော့တောင်ရိုးတို့ငါမျိုးချည်ဤကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူတော့သောရပြားထံတော်မှာငါ့ကိုမဆချင်အကြောင်းနေပေါ်ထွေးရသည်ချေကိုဆိုချောစီချင်းကအခွင့်ပေးတော်မူတင့်ကိုစောင့်တော်တို့ဒီအိတ်တော်မူမူအကယ်စင်စစ်အစ်တေလာမျိုးကိုစောင့်တော်တို့ဒီငိုက်မြေအပြကျော်ချင်းရှိတော်မူမူသောရပြားဒီတင့်အတင့်ကိုစောင့်တော်မူရေသောရပြားရဲ့တေလက်ပဲနေသောတင့်ခုလုံးရိုက်ဖြစ်တော်မူနေအချိန်တိုင်းနေအာဖြစ်လည်းကောင်းညအချိန်တိုင်းလာအာဖြစ်လည်းကောင်းအထူးကံရှိရသောရပြားဒီမကောင်းတော့မှုရအောင်လုံးစုံကြွယ်ကြိုက်သည်အတက်ကိုစောင့်တော်မူလိမ့်မည်သောရပြားဒီ တဲ့ထွက်ချင်းတဲ့ဝင်ချင်းတို့ကုမာစာရဲ့အစင်မြတ်စောင့်နှုံမိလိမ့်မည်ဆိုတော့เนาะဒီຈမ်းချက်ကိုဆင်ခြင်တဲ့အချိန်မှာဒီຈမ်းချက်ကเนาะဆာလန်ຈမ်းတဲ့မှာ120တကွမြောက်တော့ဆာလန်နေပြီးတော့မှ121ခုမြောက်နေပြီးတော့ဆာလန်သည်ဒါကเนาะဣသေလလူမျိုးတွေเนาะ Jerusalem မှာရှိတဲ့ဗိတ်မနောကိုเนาะနှစ်ဆင်တွားရောက်ပြီးတော့မှသူတို့เนาะဒီအကြီးမားတဲ့ festival ပေါ့เนาะဒီ၃ခုရှိတယ်ဒီမှာတဲ့ပွဲတော်เนาะပထမက Passover ဖြစ်တယ်ဒုတိယတော့ ပက်ဒေကိုတေနိတတယာကတော့နော်ထဘနစ်ကပွဲတော်ဆိုမှကြီးမားတဲ့ပွဲတော်အဲ၃ပွဲတော်၃ခုမှ Jerusalem မှာအဲဒီ Israel လူမျိုးတွေဣသေလလူမျိုးတွေကတွားပြီးတော့မှ Jesus မှာတွားပြီးတော့မှသူတို့ကိုတိုင်းနော်ရှီးတဲ့နေရာနေပြီးတော့မှအဲဒီမှာတွားပြီးတော့မှဘုရားကိုဝတ်ပြုကိုးကွယ်ကြတယ်ယေပူဇော်ကြတယ် Jesus တော့ခြင်မွန်ကြတယ်နော်အဲဒီအချိန်မှာသူတို့တွားတဲ့လန်ခီမှာနော်ဒီ Salan တခြင်း123ခုမြောက်သော Salan က တဲ့ချင်းကိုချီးမောင်းပြီးတော့မှเนาะตွားတာဖြစ်တယ်เนาะဒါမှာဒီนี่ဒီตะชิงอ่ะเนาะ121คนอย่างแล้วสารันตะชิงกาตา နော်ဖယားဖူးတချင်းဆိုပြီးတော့မှလည်းเนาะ program song ဆိုပြီးတော့မှเนาะ song ဆိုပြီးတော့မှအမတာမเนาะနာမည်ကြီးတဲ့เนาะဆဠံကျမ်းဖြစ်တယ်เนาะဒီဆဠံကျမ်းကိုเนาะတို့တို့ဖယားဖူးတွားတဲ့ချိန်မှာတို့တို့ချီးမွမ်းတယ်เนาะခက်ခဲမျိုးစုံကြတယ်ဖယားထခင်ရွက်ကာချင်းမဆာချင်းเนาะချီးမွမ်းပြီးတော့မှတို့တို့တွားတာဖြစ်ဆောဒီနေ့ကျွန်တော်တို့ဘဝအတ္တာမှာလည်းเนาะကျွန်တော်တို့ဖယားဖူးကြီးတွားတဲ့သူတွေဖြစ်တယ်เนาะကျွန်တော်တို့ဝိညာဉ်ရေးမှာเนาะနေ့စဉ်ကျွန်တော်တို့ နော်အခက်ခဲတွေကြုံတွေ့ရတယ်เนาะကျွန်တော်တို့ဘလို့ပဲကျွန်တော်တို့မထင်မှတ်တာတွေကြုံတွေ့ရတယ်เนาะဆိုတော့ကျွန်တော်တို့က хий သွားဧည့်သည်တွေပဲဖြစ်တယ်เนาะကျွန်တော်တို့ဘဝအတ္တတာပြန်စဉ်းစားကြည့်တင်းရဲ့နောက်ကြောင်းကိုပြန်စဉ်းစားကြည့်เนาะကျွန်တော်တို့ခီးသွားနေတဲ့သူတွေဖြစ်တယ်เนาะဒီနေ့ကြာလို့ရှိရင်အဲ့ဒီเนาะဖယားဒုတိယအချိန်ပြန်ကြွလာလို့ရှိရင်ခရစ်တော်ရှေ့မှာအလုံးဒူးထောက်ပြီးတော့မှအဲ့ဒီဖယားကိုကုတ်ကွယ်ဖို့ပဲဖြစ်တယ်ဒါကျွန်တော်တို့ရကြီးပါတယ်ညှောလင့်ခြင်းဖြစ်တယ်เนาะဒီနေ့ကျွန်တော်တို့အရောက်စတဲ့ကလည်းဒီနေ့เนาะ คีตวะဧည့်သ <noise> ည<樂>်တွေဖြစ်ပါတယ်เนาะဒါหมดဒီตะเชนฮะเนาะอิมตัมมาขွန်อายะเสียเนาะกาวในตะเชนဖြစ်တယ်เนาะสรุปเนาะดิตะเชนมาเราจะជីเหมือนสรุปปฐมาอัปไตมาเนาะเราจะជីเหมือนสรุปရှင်เนาะง่ากูมะสะชินเจ้านี่ปอถั่วยารึตองอยู่รึงา묘ជីอีเนาะสรุปเนาะดิมาជីลงရှင်เนี่ยเนาะญมาลูជីลงရှင်เนาะคว ेश्चन มาป่ารึไม่ widetilde ออกだใบแม้เนาะอิงลิชจ้าซ่ามาสรุปရှင် I live the my I student mountain where does my have come from တူက question mark နဲ့မေးခွန်းထုတ်ထားတဲ့အရာเนาะကျွန်တော်တွေးရတာဖြစ်တယ်เนาะ question mark နဲ့မေးခွန်းကเนาะငါ့ကိုမဆအချင်းချင်းနေပေါ်ထွက်ရတော့တောင်ယူတို့เนาะငါမျောကြည့်တယ်ဆိုတော့เนาะအမြန်မာအင်္ဂလိပ်လိုဖတ်မယ်ဆိုလို့ရှိရင်เนาะအတောင်ယူတို့မျောကြည့်တဲ့အချိန်မှာငါ့ကိုမဆတဲ့သူကဘာတူလဲဆိုပြီးတော့မှเนาะမေးခွန်းမေးတဲ့အရာကိုเนาะဒီမှာတွေးရတာဖြစ်တယ်เนาะအဲ့ဒီမှာသူကပြန်ပြီးတော့မှဆာလန်ဆရာကเนาะသူ့ကိုမဆတဲ့သူကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ သောရပြတတ်တော့မှာငါ့ကိုမဆချင်းအเจ้าကြီးပေါ်ထွက်ရတယ်။နော်၊ तू က तू မေးပြီးတော့မှ तू ပြန့်ပြေတယ်။နော်၊ तू တက်တာမှာစိတ်ချဖို့ရှိတယ်။နော်၊အဲအကြောင်းတော့နော်၊ तू ဒီဆာလန်ချင်းအစမှာနော်၊ तू ကိုမဆတဲ့ तू နော်၊ဘယ်ကဘလို့ပေါ်ထွက်မလဲ။ तू တောင်ရိုးတွေကိုမျောကြည့်တဲ့ချိန်မှာနော်၊အင်မတားမှာအဲ့ဒီတောင်ရိုးရဲ့နောက်မှာနော်၊အဲ့ဒီတောင်ရိုးရဲ့အခြားတစ်ဖက်မှာမမြင်နိုင်တဲ့ အရာကိုမျောကြည့်တဲ့ချိန်မှာเนาะကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူတဲ့ဘုရားသခင်ကသူ့ကိုမဆချင်အကြောင်းပေါ်ထွက်ရတယ်ဆိုတော့နံပါတ်၁အချက်နဲ့ね no the god who is my help เนาะကျွန်တော်ကိုမဆတဲ့ဘုရားဆိုပြီးတော့မှเนาะဒီနေ့ကျွန်တော်လည်းကောင်းစဉ်တတ်သားရဖြစ်တယ်เนาะဒါမှမဟုတ်ဒီနေ့ကျွန်တော်တို့ဘဝအတ္တာမှာကျွန်တော်တို့ကိုယ်ကြီးတဲ့မဆတဲ့သူကเนาะဘယ်မှာဘယ်မှာရှိမလဲเนาะကျွန်တော်တို့မေ့ကြည့်ဘူးလားเนาะပြဿနာတွေပုံစံကျွန်တော်တို့ကြုံတွေ့တဲ့ချိန်မှာမိခွန်းတွေထုတ်မှာပဲဖြစ်တယ် နော်ဒါမို့ဒီနေ့ကျွန်တော်တို့မေခွန်ကအဖြေကတော့ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့နော်ထာဝရဖျားထံတော်ကလည်းပြီးတော့မဆတဲ့နော်အเจ้าကြီးဖြစ်တယ်နော်သူကနေပြီးတော့ကူညီမဆတဲ့သူဖြစ်တယ်ဆိုတော့နော်ဒီနေ့ကျွန်တော်တို့အာထက်ကိုစာလန်စရာအာထက်ကိုမျောကြည့်တယ်နော်ဒီနေ့အာထက်ကိုမျောကြည့်တဲ့အရာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်နော်ဒီနေ့တန်းချက်တစ်ချက်အာဒီဂရိစကားလိုနော်ကျွန်တော်တို့အင်မတမအောင်းအော်စရာကောင်းတဲ့ဂရိစကားနော်လူဆိုတာ men ဆိုတာကိုဂရိစကားလို anthropos လို့ခေါ်တယ် နော်ဒီ anthropos ဆိုတာကနော်သူရဲ့ greek စကားလဲအဓိပ္ပယ်ကနော်အထက်ကိုမျောကြည့်တူတဲ့နော်အောက်ဆီကောင်းတယ်နော်ဒီ greek စကားတကယ်ပဲနော်ဖယားထခင်အသုံးပြည့်တဲ့နော်စကားဖြစ်တယ်နော်တကယ်ပဲဒီဓမ္မတိတောင်းကို greek စကားနဲ့យេរထားအရန်ကမနော် what's time ကအင်မတမအသိအဓိပ္ပယ်ရှိတယ်ဆိုတော့နော်အဲ့ဒီအဓိပ္ပယ်ကနော် man ဆိုတာက greek စကားလို့အထက်ကိုမျောကြည့်တဲ့တူ နော no, ် up word looking one နော်အထက်ကိုမျောကြည့်တဲ့ဆိုတော့လူဆိုတာကအထက်ကိုမျောကြည့်ရမှာဖြစ်တယ်။နော်ဒီနေ့ကျွန်တော်တို့တင့်ဘဝအတ္တဘဲကိုမျောကြည့်နေလေ။နော်ဆိုတော့ဒီနေ့ကျွန်တော်တို့တက်တာပြလဲဆန်းစစ်ဖို့ပြလဲ။ဆန်းလန်းစင်အာတော့နော်တောင်ရိုးရဲ့အထက်မှာတောင်ရိုးရဲ့တစ်ဖက်မှာရှိတဲ့အရာကိုနော်မျောကြည့်တယ်။နော်အဲ့မှာဖျားခရင်ကနော်သူ့ကိုမဆချင်အကြောင်းပြင်ဆင်ပေးတယ်။ဆိုတော့နော်တခါကနော်လူငယ်လေးတယောက်ကသူကလမ်းသွားနေတဲ့သူကလမ်းပေါ်မှာရွှေဒင်္ဂါးလေးကိုကောက်ရတယ် က e ောင်းရပြီးတော့မှ तू ကအရန်ဝန anyway, ်တ like ာလေအရန်ဝန်တာပြီးတော့မှ तू ကနော်ဟာတော့တံပိုးရှိတဲ့အရာတွေနော်တခါလေကြားလို့ရှိရင်ကောက်ရတတ်ပါလားဆိုပြီးတော့မှ तू ကအိုက်ကနေပြီးတော့မှနော်အမြင်မ်းနော်အပြင်ထွက်တန်းလမ်းလျှောက်တန်းအောက်ကိုပဲကြည့်တယ်တဲ့မျိုးကြီးကိုပဲကြည့်ပြီးတော့မှ तू လျှောက်တယ်နော်မျိုးကြီးကိုပဲရှိမှကြည့်ပြီးတော့မှလျှောက်တဲ့အချိန်မှာ तू ဘဝမှာနောက်ဆုံးတော့ तू အကျင့်ဖြစ်သွားတယ်အကျင့်ဖြစ်တော့မှဘယ်တော့မှမိုးပေါ်လည်းမကြည့်တော့ဘူး နော်သူဘဝတတ္တာလုံးမတူနော်အမေကြီးကိုပဲသူသွားတဲ့နေရအောက်ကိုပဲကြီးပြီတော့လျှောက်တဲ့ချိန်မှာနော်အသက်ကြီးတဲ့ချိန်တွေသူကအကျင့်ဖြစ်သွားတယ်။နော်သူရဲ့ဘဝအတ္တာမှာနော်မြောက်များဆိုတာတော့တန်ပိုးရှိတဲ့အရာတွေနော်ရွှေတို့ငွေတို့နော်တက္ကသမြားကြာချာတဲ့ဥစ္စာတို့နော်ပစံတို့កောက်ရတတ်တဲ့កောက်ရတဲ့နော်တတ်တဲ့အရာတွေသူမြောက်များဆိုတာသူရဲ့ဘဝအတ္တာမှာနော်သူកောက်ရတယ်တဲ့။နော်ဒါ bigvee မဲ့လဲသူဘဝအတ္တာမှာနော်တကယ်ဒီ ကောင်းကြဆိုတာလဲမကြည့်တော့ဘူးတဲ့เนาะတကယ်လပတဲ့တဘာဝတောတောင်နေလဲเนาะ तू မကြည့်တော့เนาะအတွေ့အကြုံငါဖြစ်သွားတယ်ကျွန်တော်အောက်ကိုပဲကြည့်တယ်တဲ့เนาะဆိုတော့ဒီနေ့ကျွန်တော်တို့ဘဝအတ္တာမှာเนาะဘယ်ကိုကြည့်နေလဲเนาะဒီနေ့ကျွန်တော်တို့အတ္တာပြောင်းလဲ sensitive ဘဝဖြစ်တယ်စာလန်ဆရာကဲ့သို့เนาะအထက်ကိုမျောကြည့်တဲ့သူဆိုတော့ဖျားဖန်ဆင်းတာလည်တာเนาะတကယ်စစ်မှန်တဲ့လူဆိုတာကအထက်ကိုမျောကြည့်ဖို့ပဲဖြစ်တယ်เนาะဒီနေ့ကျွန်တော်တို့เนาะအထက်ကိုမမျောကြည့်ဘူးဆိုလို့ရှိရင်တော့ဒီနေ့ အဲဒ hey, so ီအ hey, ရာရ like ာမှာကျွန်တော်စိတ်ပြတ်ခြင်းနဲ့ကြုံတွေ့ရမှာဖြစ်တယ်။နော်ဆိုတော့ဒီမှာနှစ်ကအခန်းကြီး၄ငယ်၁8မှာနော်ကျွန်တော်ကျွန်တော်ရေးထားတဲ့အရာကျွန်တော်တွေ့ရတယ်။နော်နုတ်ပတ်တော့ဗာပြောလို့ဆိုအเจ้าမူကနော်မျက်မှောက်၌ထင်ရှားတော့အရာတို့ကြီးခဏတာတည်ရဲတယ်မထင်ရှားတော့အရာတို့ကြီးအစင်မြည်ဒီเจ้าကငါတို့ကြီးထောက်လက်ထင်ရှားတော့အရာတို့ကိုမကြည့်မမှတ်ပင်မထင်ရှားတော့အရာတို့ကိုကြည့်မှတ်ကြစင်ခါ ဆိုတော့ဒီနေ့ကျွန်တော်တို့တွေ့မြင်ရတဲ့အရာတွေเนาะမျက်စိနဲ့မြင်ရတဲ့အရာတွေအားလုံးကခဏတာပဲဖြစ်တယ်။เนาะမတည်မြဲဘယ်တော့မှမတည်မြဲเนาะမနေ့ပြန်တစ်ပတ်ခါဘလို့ဖြစ်လာမှမစကျွန်တော်တို့เนาะတွေ့မြင်ရတဲ့အရာတွေအားလုံးကဒီနေ့ကြာလို့ရှိရင်ကျွန်တော်တို့အခိုးငွေလိုပျောက်ကွယ်သွားမှာဖြစ်တယ်เนาะအဲအကြောင်းမမထင်ရှားတော့အရာတို့တွေအစစ်မြစ်တည်တယ်เนาะကျွန်တော်တို့မထင်ရှားတဲ့အရာကိုเนาะကျွန်တော်တို့အမြဲတမ်းเนาะကြည်ညိုဖို့ဖြစ်တယ်เนาะထင်ရှားတဲ့အရာတွေကိုကြည့်မဲ့ဆိုလို့ရှိရင်တော့ဒီနေ့ ကျွန်တော်အသက်တာမှာเนาะစိတ်ပြည့်ခြင်းနေเนาะကြုံတွေ့ရမှာဖြစ်တယ်เนาะကျွန်တော်အာဒီတခိယေရှုနဲ့တပည့်တော်တွေရအသက်တာကိုเนาะပြန်ကြည့်မယ်ဆိုလို့ရှိရင်เนาะအဲ့ဒီမှာเนาะဒီရှမကုခန်းကြီး6မှာเนาะမတ်တမ်းတင်ထားတဲ့အရာကျွန်တော်တို့တွေ့ရတယ်เนาะအဲ့ဒီမှာအာဒီတခိယေရှုနောက်တော်တော် light တတ်တူတွေကိုเนาะအိမတမเนาะဆာလောင်မှုတည်တဲ့ချိန်မှာတခိယေရှုကเนาะငှားငါးလုံးနဲ့ငါးနကောင်အားဖြင့်လူ5000ချောเนาะ ကျွေးမှုခဲ့တယ်ကျွေးမှုခဲ့ပြီးတော့မှာတို့ခရစ်တော်ရဲ့တမတရားတည်တနာကိုလဲခံယူတယ်เนาะအစာတောက်လဲเนาะတို့ခံယူတယ်เนาะဘုရားရဲ့အောက်ဖွေရတကိုယ်တော်အဖြစ်เนาะတို့ဝဝလင်းလင်းစားရတယ်ပြီးလို့ရှင်တို့ကိုပြန်လွတ်လိုက်တယ်တို့ကိုပြန်လွတ်လိုက်ပြီးတဲ့နောက်ပိုင်းမှာเนาะတခင်ယေရှုကတောင်ပေါ်လို့တစ်ယောက်တည်းတက်ချွတ်သွားတယ်တောင်ပေါ်လို့တက်ရတဲ့เนาะတခင်ယေရှုအမြန်မ်းเนาะလူတွေနဲ့ခွာရတဲ့နေရာမှာ ရောက်တဲ့သွားလိုက်တယ်เนาะရှမကုခါကြီးတက်ပါဆိုလို့ရှိရင်လည်းเนาะတနေ့လုံးပင်ပန်းနေဆိုပေမဲ့လည်းသခင်ယေရှုမနဲ့အစွဲထပြီးတော့မှเนาะဘဒုမမရှိတဲ့နေရာမှာတော့အရင်နဲ့ထွက်ကြပြီးတော့မှဖခင်ကနဲ့မိထားအဖွဲတယ်အဲ့မဲ့တာမအောင်အောင်ဇာကောင်တဲ့အချက်ဖြစ်တယ်เนาะခမီးတော်ဖခင်ကနဲ့အမြဲတမ်းအဆက်အသွယ်เนาะရှိနေတယ်เนาะအမြဲတမ်းဆုတောင်းနေသူရဲ့အတ္တတာနှိမ့်စဉ်အတ္တတာမလောက်ဆောင်တဲ့အရာတွေเนาะဒါကျွန်တော်တို့အတွက်เนาะသင်ခန်းစာပဲဖြစ်တယ်เนาะသခင်ယေရှုလည်းเนาะမကြမကြเนาะတပည့်တော်နေနဲ့ ควาပြီတော့မှသူတက်ရောက်တဲ့ပြန်တပည့်တော်တွေပြန်လိုက်ရှာတယ်။နော်အချင်းချင်းပြောမှစဒီနေ့ပြောမှဆိုလို့ရှိရင်ကျွန်တော်တို့ကွာရန်တင်းဝင်တာပဲဖြစ်တယ်။နော်ကွာရန်တင်းဝင်တယ်ကျွန်တော်တို့ဘဲမသွားလို့မရဘူးအလုပ်လည်းနော်မလုပ်ဘူးနော်ကျွန်တော်တို့ကွာရန်တင်းဝင်တယ်။နော်တခ ình ယေရှုလည်းကွာရန်တင်းဝင်တာကခမဲတော်ဖျားခင်နဲ့နော်စကားပြောဖို့ဖြစ်တယ်။ကျွန်တော်တို့တင်းရဲ့ကွာရန်တင်းဝင်တာနော်ဘာအတွေ့ဝင်တာလဲကျွန်တော်တို့ပြန်ဆန်းစစ်ရအောင်။နော်ကျွန်တော်တို့အာဆိုရှယ်မီဒီယာမှာပဲအချိန်ပေးတာလား။နော်တခြားအရာမှာပဲတို့အချိန်ပေးနေလား။ နော်တခင်ယေရှုကတော့နော်ကွာရန်တင်းဝင်နေချိန်မှာမြေတမ်းခမဲတော်ဖျားတဲ့စကားပြောတယ်ဆိုတဲ့အရာကိုနော်ကျွန်တော်တို့သိမြင်ရတာဖြစ်တယ်။နော်အဲအကြောင်းတော့တခင်ယေရှုကတောင်ပေါ်ကိုတက်ပြီးတော့မှတယောက်တည်းဆုတောင်းနေတယ်။နော်အဲဒီမှာတပည့်တော်တွေကိုအိုက်တစ်ဖက်ကိုကူခိုင်းတယ်။နော်ကူခိုင်းတဲ့အချိန်မှာလေကမတည့်တဲ့အချိန်မှာတပည့်တော်တွေကအင်မတန်မှနော်လေကိုလော်တဲ့အချိန်မှာပြင်ပန်းကြတယ်တဲ့။ပြင်ပန်းတာကိုခရစ်တော်ကတောင်ပေါ်ကနေမြင်တယ်တဲ့။နော်ည၃ချက်တိ ကျောအချိန်တိုင်းအိမ်ပေါ်မှာဆက်တော်ကိုဖြတ်တယ်เนาะတခင်ယေရှုကရေပေါ်မှာเนาะလျှောက်ပြီးတော့မှသူတို့ရှိတဲ့နေရာကိုလျှောက်သွားတဲ့အချိန်မှာတပည့်တော်တွေကအာတကယ်ပဲเนาะအကပုတ်တဆေထင်ပြီးတော့မှအင်မတန်မှเนาะတခါနဲ့အော်ဖြစ်ပြီးတော့မှเนาะတခင်ယေရှုကိုပြောကြတယ်เนาะအော်ဖြစ်ကြတယ်အဲဒီမှာတခင်ယေရှုကသူတို့ရှိတဲ့နေရာကိုလမ်းလျှောက်ပြီးတော့မှလေပေါ်မှာရောက်တဲ့အချိန်မှာเนาะအဲ့ဒီမှာလေကငြိမ်ပြီးတော့မှလေကအလိုရှိတဲ့เนาะအိုင်တစ်ဖက်ကောင်ကိုယောက်သွားတယ်ဆိုတဲ့အရာကျွန်တော်တို့တွေ့ရတယ် အော်ဆိုတော့ဒီနေ့တော့တခင်ယေရှုကတောင်ပေါ်ကနေပြီးတော့တပည့်တော်တွေကိုသူတို့ယုံကတ်နေတဲ့အရာတွေကိုမြင်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘဝအတ္တအမှန်လိုပဲဖြစ်တယ်။နော်ဆန္လန်ဆရာပြောလိုမျိုးဖြစ်တယ်။နော်သူ့ကိုမှားစားတဲ့သူကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ထာဝရဘုရားသခင်တော်ကနေပြီးတော့မှနော်သူ့ကိုကူညီမှားစားတယ်။နော်မှားစားတဲ့အရာတွေပေါ်တော့။ဆိုတော့ဒီနေ့တခင်ယေရှုနဲ့တပည့်တော်တွေဒီဒီအဖြစ်အပျက်ကိုကြည့်မယ်ဆိုလို့ရှိရင်တောင်ပေါ်ကနေပြီးတော့နော်တခင်ယေရှုက"သူတပည့်တော်" န <noise> ော်တကယ်ပဲချိ <noise> ုးပ <noise> ားမ <noise> ိノပပင်ပန်းနေတဲ့အရာကိုတွေးမြင်တယ်။နော်အဲ့ဒါကြောင့်မို့နော်တခိယေရှုကနော်အဲ့ဒီမှာတပည့်တော်တွေရှိတဲ့နေရာကိုရောက်လာပြီးတော့မှနော်တကယ်ပဲနော်အဲ့ဒီမှာရောက်လာပြီးတော့မှနော်သူတပည့်တော်တွေအဲရှိတဲ့လေထဲကိုဝင်လိုက်တာနဲ့နော်အဲ့ဒီမှာနော်လေကငြိမ်သွားတယ်။ဆိုတော့နော်တခိယေရှုကအဲ့ဒီလေထဲကိုရောက်သွားတဲ့နော်လေငြိမ်ပြီးတော့ရေငြိမ်ပြီးတော့မှလေလည်းငြိမ်တယ်ရေငြိမ်ပြီးတော့မှအလိုရှိတဲ့ညောင်းကိုရောက်သွားတာဖြစ်တယ်။နော်ဒီနေ့ကျွန်တော်တို့ရဲ့မဆချင်းက နော်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့အဲ့ဒီဘုရားရဲ့နော်မဆချင်းတာလင်းကျွန်တော်တို့ဘဝအတ္တတာမှာနော်ကျွန်တော်တို့ရဲ့အလိုရှိတဲ့အရာနော်ကျွန်တော်တို့ရဲ့ဆန္ဒတွေကိုပြည့်စုံစေတာဖြစ်တယ်။နော်အဲ့ဒီဘုရားကလည်းကျွန်တော်တို့ကိုပြီးပြည့်စုံနိုင်တဲ့နော်အရှင်ဖြစ်တဲ့ကျွန်တော်တို့ကိုလိုအပ်နေတဲ့အရာကိုနော်ကုညီမဆပေးနိုင်တဲ့အရှင်ကနော်အဲ့ဒီအရှင်ပဲဖြစ်ကြအောင်ကျွန်တော်တို့နားလည်ဖို့ဖြစ်တယ်။နော်ဒါမှမဟုတ်တင်းနေကျွန်တော်တို့ဆာလန်ဆရာလုံးနော်ကျွန်တော်တို့ဟို နော်မဆတဲ့သူကိုကျွန်တော်မျော်ကြည့်ဖို့အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်။နော်အဲ့ဒီမဆတဲ့သူကနော်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့နော်အဲ့ဒီဘုရားနေပြီးတော့မှကျွန်တော်တို့ကိုစစ်မှန်တဲ့နော်ကျွန်တော်တို့ကုญကြီးမဆခြင်းကိုရနိုင်တာဖြစ်တယ်။နော်ဒီနေ့လူသားတွေမြောက်များစွာနော်ကုญကြီးမဆတဲ့သူတွေကမျော်မျော်ကျွန်တော်တို့မျော်ကြတယ်နော်ကြည့်ကြတယ်နော်ကျွန်တော်တို့တို့မျော်လင့်ကြတယ်နော်ဒါမှမဟုတ်စစ်မှန်တဲ့ နော看看်က <radiation S 1> ုညီမဆတဲ mmm ့ယ mm ခုဘဝနဲ mm ့ကနောင်ဘဝတကူညီမဆနိုင်တဲ့သူကယေရှုခရစ်တော်ပဲဖြစ်တယ်ဆိုတော့အရာကိုနားလည်ဖို့ဖြစ်တယ်။နော်ဒုတိယအချက်နေနဲ့နော်ကျွန်တော်တို့ပြန်ဆက်ပြီးကြည့်မယ်ဆိုလို့ရှင်အငယ်၃နဲ့နော်၃ကနေ၅ထိပေါ့နော်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်တင်းဣချေကိုခြော်စစ်ခြင်းကအခွင့်ပေးတော်မူမူ။တင့်ကိုစောင့်တော်မူဒီအိတ်တော်မူအကယ်စင်စစ်ဣတိလမြို့ကိုစောင့်တော်မူဒီငါမြေအစ်ပျော်ခြင်းရှိတော်မူထာဝရဘုရားဒီတင့်ကိုစောင့်တော်မူထာဝရဘုရားဒီသင်လက်ပန်းရှိနော် သင်ခုလုံးရအရေးဖြစ်တော်မူ၏เนาะဖခင်ထခင်ကဒီနေ့ကျွန်တော်တို့ကိုเนาะအမြဲတမ်းကြည်ရှုနေတဲ့เนาะဖခင်ဖြစ်တယ်เนาะ God is my protector เนาะကျွန်တော်တို့ကအမြဲတမ်းကာကွယ်ပေးနေတဲ့အရှင်ဖြစ်တယ်ကျွန်တော်ရဲ့ခြေလမ်းတိုင်းကိုเนาะအမြဲတမ်းเนาะချေချော်လုတဲ့နေရာကနေပြီးတော့မှเนาะအမြဲတမ်းကွယ်ကာရစေတဲ့အကြောင်းเนาะကျွန်တော်တို့တွေ့မြင်ရတာဖြစ်တယ်เนาะဒီဆာလန်83ခုမြောက်သောဆာလန်မှာเนาะကျွန်တော်အမြဲတမ်း83ခုမြောက်သောဆာလန်မှာအမြဲတမ်းเนาะဆရာတွေထထော့ခေါ်တဲ့အချိန်မှာကျွန်တော်အမြဲတမ်းတည်တည်ရနေတယ် နော်33ခုမြောက်တော့ဆာလန်ကနော်ဆာလန်ဆရာကနော်သူရဲ့ဘဝအတ္တတာမာနော်ဆာလန်33အငယ်နဲ့မှာငါမူကားချေချော်လူလည်းနဲ့ချေရလဲလွယ်လူလည်းရှိမိပြီတဲ့နော်သူချေချော်လူလည်းမတတ်သူတ္တတာမာခံစားရတယ်နော်ဘာဖြစ်လို့လဲဆိုလို့ရှိရင်မတရားတော့သူတို့ရဲ့စီးစိန်ကိုမြင်တော့ခါမိုက်တော့သူတို့ကမြန်ညူစုမိပြီတဲ့ဆိုတော့မတရားတော့သူတို့ကို နော်သူတို့ရဲ့စီးစိမ်ချမ်းသာကြွယ်ဝမှုကိုတွေ့မြင်တဲ့အခါမှာသူအတ္တာမှာနော်သူတောင်မှခြေချော်လွဲလို့မတတ်ပဲ။နောက်သူခံစားရတဲ့သူရဲ့အတ္တာမှာနော်တကယ်နော်ဖခင်ကဘလို့ဖခင်လည်းနော်မတရားတော့သူရဲ့စီးစိမ်ကိုမြင်တဲ့ချိန်မှာနော်သူညူဆူမိတယ်နေ။နော်သူတို့ကနော်ဝေဒနာမရှိဘူးနေ။နော်ခိုင်မှာတော့အစွမ်းတတ်တည်ရှိတယ်။ဒုက္ခမရှိဘူး။လောကဓာတ်မရှိဘူး။အနောက်ရှက်ခံရတာမရှိဘူး။နော်မာနကြီးရသူဖြစ်တယ်နေ။မာနကိုလည်းနော်တစားစင်တာလည်း အဲရလာပြွ့ကြတယ်တဲ့ညင်စေချင်းအဝတ်ကိုလည်းဝတ်ကြတယ်မျက်နာလည်းမော်လည်းเนาะစိတ်နှလုံးအကြံစီချင်းအပြည့်လွန်ကျူးတတ်တယ်เนาะပတ်စံလည်းချက်လာတယ်ကျွန်တော်တင်းလောကလူသားတွေတချို့တွေကိုကြည့်မယ်ဆိုလို့ရှိရင်เนาะသူတို့မှာဘောသူတို့ဘဝအတ္တတာမှာငယ်ငယ်ကတည်းကနေပြီးတော့ကြီးတဲ့ခြေတွေတော်ဒုက္ခဆိုတာသူတို့မှာမရှိဘူးเนาะချမ်းသာတယ်အရာအလုံးငွေနဲ့ပဲเนาะအရာအလုံးသူတို့ရဲ့အောင်မြင်ကြောချနေပဲသူတို့ပြေရှင်းကြတယ်เนาะသူတို့အမြဲတမ်းမှာမာနာကြီးတဲ့သူတွေဖြစ်တယ်ပြည့်ရဲ့ပြွ့ကြတယ် နော်ထောင်နွားစော်ကားတဲ့စကားကိုပြောကြတယ်ကောင်းကင်နဲ့ဆန့်ကျင်တဲ့သူတွေကိုနော်ဆန့်ကျင်တဲ့အမှုကိုပြကြတယ်နော်အောအော်စရာကောင်းတဲ့အရာကနော်ဖယားတခင်းရဲ့အငငယ်ကျွန်တော်တို့အာစက်တစ်လောက်မှရှိမှတယ်နော်ကျွန်တော်ဖယားတခင်းရဲ့လူတို့ဒီတူတို့ထန်တို့ပြန်တော့ရည်များစွာတော့ရည်ကိုမြိုတက်ကြတယ်နော်ဖယားတခင်းရဲ့လူတော်မှနော်အဲ့ဒီချမ်းတာတဲ့လူမိုက်တော်လူတွေကိုရဲစကားကိုနားထောင်နေ နော်အဲ့ဒါကြောင့်ဆလန်ဆရာကဒီအရာကိုစဉ်းစားကြည့်ပြီးတော့မှနော်တို့တို့မှိုက်တော့သူဖြစ်တယ်နော်မာနာကြည့်တော့သူဖြစ်တယ်ကောင်းကင်နဲ့ဆန့်ကျင်တော့သူဖြစ်တယ်ဖာရယခင်ကိုဆန့်ကျင်တော့သူဖြစ်တယ်ဘာဖြစ်လို့တို့တို့ဘဝကကောင်းစားပြီးတော့မှဒီနေ့ဖာရယခင်ကိုယုံကြည်တော့သူတွေကဘာဖြစ်လို့ဒုက္ခဆင်းရဲရဲမှာနော်အောင်မြင်မှုမရရှိပဲနဲ့နော်တို့တို့ဘလို့ဖြစ်နေတာလဲနော်ဒီနေ့ကျွန်တော်တို့နော်ဒီအရာကိုကြည့်တဲ့အချိန်မှာဆလန်ဆရာကနားမလည်နိုင်ဘူးဖြစ်တယ်နော်ဒီနေ့ကျွန်တော်တို့အမေရိကန်နိုင်ငံကရေကော့ပဲမှာလဲဒီလိုပါပဲ နော်ဒေါ်နယ်ထရမ့်ကသုတောင်းပေးတဲ့လူတွေညံ့များစွာရှိတယ်။နော်ဒေါ်နယ်ထရမ့်ကသူရှုံးသွားတဲ့အရာပေါ်မှာတချို့နားမလည်နိုင်တဲ့ခန်းစားချက်ရှိတဲ့လူတွေလည်းရှိမှဖြစ်တယ်။နော်ဒါမှမဟုတ်ဒီနေ့ကျွန်တော်တို့အတ္တတာနော်ပြန်လဲပြီးတော့မှအတ္တတာကိုစင်ချင်ဖို့ဖြစ်တယ်။ဖယားကဘာအကျစီရှိတယ်။နော်ကျွန်တော်တို့အတ္တတာကိုစင်ချင်ဖို့ဖြစ်တယ်။နော်ကျွန်တော်တို့ဒီမှာဆာလံ83ချမြောက်တော့ဆာလံ7ရာကသူအပြေရသွားတယ်။နော်သူအပြေကရသွားတဲ့ဒီကကျွန်တော်အငွေ69မှာနော်ကျွန်တော်မှရေးထားတယ်။နော်နောက်မှဖယားခင်တန့်ရှင်းရဌာနတော့ဝင်ရသူရဲ့အဆုံးကိုနားလည်ရပါဘူး။ နော်အဲ့ဒီတူရဲ့အဆုံးကိုနော်သူဖခါရဲ့မျက်မော့တော်ရှိတော့မောက်တော့တိုးဝင်တဲ့အချိန်မှာနော်လူတွေရဲ့အဆုံးကိုတည်တဲ့အချိန်မှာအဲ့ဒီအချိန်မှာမှသဘောပေါက်သွားတယ်နော်အကယ်စင်စစ်ကိုတော်ဒီသူတို့ကိုချော့တော့အရက်နိုင်ထားတော့မှုရေဖျက်စည်းရအရက်တို့ချားတော့မှုတယ်နော်သူရဲ့အတ္တတာမှာအမတာမှမဲချီချော်လူလဲမတတ်နော်သူရဲ့အမြင်မှာခံစားရတယ်ဒါပေမဲ့ဖခါရဲ့မျက်မော့တော်ရှိလို့ရောက်တဲ့အချိန်မှာသူအပြေရော့တာရတော့တာဖြစ်တယ် นอพญายะจี้โซจูตูก็เวไม้เม้แล้วตูผิดป่ะล่ะนอตุกูตุกเปลี่ยนมานอตะบัวปอกตั้วละอย่างซาลาน83คึหมี่ยวตอซาล่ามาจันเราผอปัดหาละผิดတယ်นอဒါမို့ဒီနေ့ကျွန်တော်ရဲ့ခြေကိုချောစီချင်းကခွင့်ပြေးတော့မူနော်ဖရာကကျွန်တော်တို့အမြဲတမ်းသူရဲ့တမာတရားအဖြစ်လမ်းပြတယ်နော်ကျွန်တော်တို့ခြေချောမလဲဖို့ရတဲ့ဖရာခင်ကအမြဲတမ်း ကွဲကားတယ်လမ်းပြတယ်เนาะဒီຢာအချင်းเนาะကျွန်တော်တို့တွေ့နေရတာဖြစ်တယ်เนาะဒါမို့ဒီနေ့ကျွန်တော်တို့ကိုအမြဲတမ်းเนาะမဆတဲ့ဖရာဖြစ်တယ်เนาะကျွန်တော်တို့ဆက်ပြီးတော့ကြည့်မယ်ဆိုလို့ရှင်เนาะအကယ်ဆက်စစ်အိတလမြို့ကိုစောင့်တော့တူတူငိုက်မီအစ်ပြောချင်းရှိတော်မူထော်ရဖရာတွေတင့်ကိုစောင့်တော့မူထော်ရဖရာတွေတင်းအိလက်ရပဲနေဆိုတင့်ခုလုံးရအရေးဖြစ်တော်မူကြီးเนาะဖရာကအမြဲတမ်းငိုက်မီအစ်ပြောလက်ဖရာမဟုတ်ဘူးเนาะအိတလမြို့ကိုစောင့်တဲ့ဖရာကเนาะအမြဲတမ်းเนาะ အာမြန်အောင်စောက်နေတယ်เนาะဘယ်တော့မှင ାଇ မီအိပ်ပျော်ခြင်းမရှိဘူးဆိုတဲ့အရာကိုเนาะဒီနေ့တွေ့မြင်ရတာဖြစ်တယ်เนาะဒီနေ့ကျွန်တော်တို့ဒီမှာဟောင်းကျမ်းမှာเนาะပြန်ကြည့်မယ်ဆိုလို့ရှင်เนาะဘာလဖယားเนี่ยเนาะကျွန်တော်အေလိယျတို့ရှင်ပြန်တဲ့အမှုအရာကိုเนาะကျွန်တော်တွေ့မြင်ရတာဖြစ်တယ်เนาะဘာလဖယားကเนาะအပါ450ကိုเนาะခေါ်ပြီးတော့มาဒီနေ့အေလိယျကကဲเนาะဘာဒနပါစက်ချာမှာဘယ်ဖယားကเนาะအသက်ရှင်တဲ့ဖယားလဲဆိုတဲ့အရာကို นอโปรเฟทเอลียาကစိတ်ခေါ်တဲ့အရာဒီနေ့ကျွန်တော်တို့တွေ့ရတာဖြစ်တယ်နော်ဓမ္မရာဇဝင်အခန်းတတိယဆောင်အခန်းကြီး29နော်ငယ်29မှာကို29ရက်အဲ့ကြမ်းမှာကျွန်တော်တို့တွေ့ရတယ်နော်တွေ့ရတဲ့ချိန်မှာနော်โปรเฟทเอลียาကြီးကနော်အဲ့ဒီဘာလโปรเฟทအပါ450ကိုခေါ်ပြီးတော့มาแกနော်သူတို့ကိုအဲ့မှာနှွားတကောင်ပေးတယ်သူလည်းနှွားတကောင်သူ့ဘုရစ်ပူစောဘုနော်ပြီလို့ရှိရင်ဘာလဖခင်โปรเฟทတွေကိုကိုယ်ွယ်တဲ့โปรเฟทတွေကို ကဲတော့အပါး၄၅၀ကိုကဲသင်တို့ဖះရောက်ခေါ်ပါနော်အဲ့ဒီရစ်ပင်ပုံမှာနော်အဲ့မှာမီးအဲမီးမီးရှိုးရဘူးနော်အဲ့ဒီဖះရအသက်ရှင်တဲ့ဖះဆိုလို့ရှိရင်တော့နော်အဲ့ဒီမှာသူနော်သူရဲ့တကောအဖင့်နော်အဲ့ဒီမှာမီးလောင်ကျွမ်းပါစေဆိုပြီးတော့မှနော်အဲ့ဒီဘာလာဖះကိုကိုကိုယ်တည်းလူ challenge လုပ်တာနော်အဲ့ဒီမှာကြီးတဲ့ချိန်မှာနော်မွန်းတဲ့ချိန်တိုင်းအလီယာကကြဲတော့အတန် hit ကြတော့နော်အဲ့မှာအပါး၄၅၀အကြီးကျယ်နော်သူတို့ရဲ့ဖះကိုခေါ်နေတာဖြစ်တယ် နော်အဲ့အကြောင်းမို့နော်ခေါ်ပါနော်ကျေတော့အတန်နဲ့ဟစ်ပါနော်အဲ့ဒီအပါ၄၅၀နော်အင်မတမအကြီးကျယ်တို့ဖျောက်ခေါ်နေတယ်နော်ဘာလာဖျားဘာလာဒီဖျားဖြစ်တော်မူရင်ဆင်ခြင်ရတဲ့နေတော်မူတို့မဟုတ်တစုံတရားကိုလိုက်ရှာရဲတွားရဲနော်တစုံတရားကိုများရှာရှာနေလားနော်တင်းတို့ခေါ်တဲ့အတန်ကိုမချဘဲနဲ့တဏီယာများရောက်နေလားနော်ဒါမို့ခရီးသွားတော်မူနေလားခရီးသွားနေလားဒါမို့အိတ်ဆက်နေလားကျင်းဆက်နေလားနော် တစုံတယောက်တော့သူဒီ노ရမင်ကိုပြက်ရပြုတယ်เนาะအဲ့ဒီမှာဘာလာဖယားသူတို့ဖယားကိုခေါ်တယ်เนาะဒါပေမဲ့သူတို့လိုချင်တဲ့အချိန်မှာเนาะအဲ့ဒီဖယားကเนาะမထူးနိုင်ဘူးเนาะတက်မရှင်တဲ့ဖယားဖြစ်တဲ့အဲ့တမထူးနိုင်ဘူးနောက်ဒီနေ့เนาะအဲ့မှာအာเนาะ Prophet Elijah เนาะသူတို့ကိုပြောတယ်เนาะအတန်ကြဲပြီးတော့မှာเนาะသူတို့ခေါ်ပါဆိုပြီးတော့မှာသူတို့ပြက်ရပြုတယ်เนาะအဲ့ဒီမှာ Prophet ရာတစ်ခါနဲ့เนาะကိုယ်အတွေးနဲ့เนาะကိုယ်ဓားကို นอฐานเนี่ยโกชะพี่ตรงมานอตะคานะต้วยฤอยู่ซิพี่ตรงมานอตะแกตรุขอจาเลยตามไปแมนอบ้ามาทูตําจายากอูนอมวลเลื่อยญญอญยิปูโซเชียงตานออโปรเฟทปิจาเลยบยาเด็ดตําไม่ฉิทูตรตูอมุทารตูเลยไม่ฉิบานอตรุทูตํามาจายากนอดินี่เจนตรุพยากนอคอลินสิมันเนี่ยพยาสร่ากคอลินทูยามาผิดเตนอดินี่เจนตรุนอ ဒီຍາကအမှတာမအလီရတဲ့ဒီပရောဘာလာဘာလာဖခင်ကိုနော်ကိုကိုွယ်တဲ့နော်သူတွေရဲ့ဒီဖြစ်ပြက်ကိုကြည့်ချင်းအားဖြင့်ဒီတော့ဒီနေ့ကျွန်တော်တို့အတ္တာမှာနော်ဖခင်ကနော်ဘယ်ဖခင်ကနော်ကျွန်တော်တို့ calling ထူတဲ့ဖခင်လဲဆိုတဲ့အရာကိုနော်နားလည်ဖို့ဖြစ်တယ်နော်အစ်တလလူမျိုးကိုစောက်တဲ့ဖခင်ကနော်ဘယ်တော့မှအိပ်ပြောင်းခြင်းမရှိဘူး။ကျွန်တော်တို့ကိုကုညီမစဖို့ညာအတွက်အစင်တင်ဖြစ်တယ်။နော်သူကိုခေါ်ဖို့ညာအတွက်နော်လိုချင်တဲ့ဖခင်ဖြစ်တယ်၊နစ်တတ်တဲ့ဖခင်ဖြစ်တယ်။ နော်နောက်မှဒီနေ့ကျွန်တော်တို့ဘဝအတ္တတာမှာနော်အဲ့ဒီဖခင်က calling ထူတဲ့ဖခင်ဖြစ်တယ်ကျွန်တော်တို့ကိုမှာစဖို့ညံအတွက်နော်အမြဲတမ်း ready ဖြစ်တဲ့ဖခင်ဖြစ်တယ်ဆိုတဲ့အရာကိုနော်နားလည်ဖို့ဖြစ်တယ်နော်နောက်သုံးတမ်ဘက်ကိုပြန်ကြည့်မှာဆိုလို့ရှိရင်နော်ငယ်6ကနေ8ထိပေါ့နိခြေနိုင်နေအားဖြင့်လကောက်ညခြေနိုင်လာအားဖြင့်လကောက်အထီးဂိုင်းမရှိရာဆိုတော့နော်ဒီနေ့ဖခင်ကကျွန်တော်တို့ကိုကြွယ်ကာတဲ့ညမှာနိခြေနိုင်နေအားဖြင့်လကောက်နော်ညခြေနိုင်လာအားဖြင့်လကောက် အထီးကမှရှိရဘူး။ဒါဖျားတဲ့ခင်ကကျွန်တော်တို့ကိုကြွက်ကြတယ်။နေအချိန်တိုင်းနော်နေနေရအန်ဒီယံမတော့ကောင်ညအချိန်တိုင်းလာလရဖြစ်တတ်တဲ့နော်အန်ဒီကနေဖျားတဲ့ခင်ကကြွက်ကြတယ်။ဆိုတော့ဒီနေ့နော်နေအချိန်တိုင်းနေအားဖြစ်လေကောင်ဆိုတော့နေအားဖြစ်ဖြစ်တတ်တဲ့အန်ဒီရနေနော်ကျွန်တော်တို့အများကြီးဆိုတာတွေ့ရတယ်ဖြစ်တယ်နော်ဖျားကနော်ဒီနေ့ကျွန်တော်တို့ကိုကြွက်ကြတယ်နော်ဆိုတော့ဒီနေ့ကျွန်တော်တို့နေအပူတန်ကပို့ပို့ပြီးတော့မှ ဒီနေ့ကိုဒီနေ့ပို့ပြီးတော့မှအပူရှင်ကပုံများလာတဲ့အရာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒီနေ့တော့ austria နိုင်ငံမှဆိုလို့ရှိရင်ဒီနေ့ကျွန်တော်အဆိုးရရနေရတဲ့အခြေမ်းသူတို့ကိုအသိပေးတယ်เนาะအပြင်းသွားလို့ရှိရင်เนาะပင်လယ်ကမ်းစပ်သားတို့ပါလို့သွားလို့ရှိရင်เนาะအမြေတမ်းเนาะသူတို့လိန်ဆေးဒါမှမဟုတ်လို့ရှိရင်သူတို့เนาะအထီးဒါမှမဟုတ်လို့တစ်ခုခုနဲ့လုံချုံနေနေတာเนาะနေတောင်ကို direct မခံနိုင်မခံဖို့ရတဲ့ တ e ော De ်သူတို့ပြောထားတာဗျာဖြစ်ဆိုတော့နေကနေပြီးတော့မှเนาะနေကပြင်းတဲ့အချိန်မှာတို့တို့ကျွန်တော်တို့ဒီ skin ပေါ်လေးเนาะကျွန်တော်တို့အရေးပြားပေါ်မှာ cancel တွေအများဆုံးဖြစ်ဖြစ်လာတဲ့အဥစ္စာကိုเนาะတို့သူတို့ announce လုပ်ထားတယ်တကယ်ဆိုတော့ဒီနေ့နေကနေပြီးတော့မှအင်မတန်မှเนาะပြင်းတဲ့အချိန်မှာနေကနေပြီးတော့မှเนาะကျွန်တော်တို့ skin ပေါ်မှာเนาะကျွန်တော်တို့အရေးပြားပေါ်မှာ cancel ရောဂါလေးဖြစ်တတ်တယ်เนาะ austria နိုင်ငံကဘားမှာเนาะဒီလိုမျိုးအန်တေကเนาะတကယ်အမြင့်အများဆုံးဖြစ်တယ်เนาะအဲ့ဒါကြောင့်မို့လူတွေကအမြင်လားတို့တွေကเนาะတခုကာဗာလုတ်ပြီးတော့မှเนาะတွားဖို့အတွက်အမြင်လား နော်သူတို့ပြောဆိုတဲ့အရာကျွန်တော်တို့တွေ့ရတယ်။နော်ဒါမှမဟုတ်ဒီနေ့ကျွန်တော်တို့နေအဖျင်လည်းနော်အန်ဒီယေရီဖြစ်လာနေတာဖြစ်တယ်။နေကနေပြီးတော့မှကျွန်တော်တို့ကိုယ်ခန္ဓာထဲကနေပြီးတော့မှနော်ဒီလိုမျိုး skin cancer တို့နော်အမျိုးမျိုးဖြစ်လာခြင်းတို့နော်နေကနေဖြစ်တတ်တဲ့အန်ဒီယေကနေပြီးတော့မှဖျားထခင်ကွက်ကားတဲ့နော်လအဖျင်တော်လည်းကောင်းနော်လအဖျင်လည်းကျွန်တော်တို့နော်အန်ဒီယေရီနော်ကျွန်တော်တို့ရှိနိုင်တာဖြစ်တယ်။နော်ဆိုတော့ဒီနေ့ကျွန်တော်ဒီအာပိုလိုအက်စထရိုနော့ကပေါ့နော်သူတို့လပေါ်ပေါ် နော်ဆယ်ရနော်ကျွန်တော်တို့မိုင်းမှသင်ရတယ်နော်ဒီအာစထရိုနော့တွေသူတို့လောက်ပေါ်လောက်ပါပေါ်တွားပြီးတော့မှလေ့လာတဲ့ချိန်မှာနော်အဲ့ဒီလောက်ပါပေါ်နော်ခြေချပြီးတော့မှအဲ့ဒီမှာနော်အာကာသယင်မှုကခြေချပြီးတော့မှအဲ့မှာစံတပ်မှုတွေပြုတ်ထွက်တယ်နော်စံတပ်မှုတွေဆယ်ရနော်လောက်ပါပေါ်မှာနေတယ်နော်အဲ့ဒီမှာနော်အပြင်ကိုရှောက်သွားတယ်သူတို့အမေရိကန်အလံကုန်လက်ဆိုင်တယ်နော်သူတို့ဖြစ်တဲ့အချိန်မှာနော်အဲ့ဒီလကနေပြီးတော့မှနော်အမုတ်တွေကနော်အဲ့ဒီအာကာသယင်ဝစ်စုံလိုမှာကတ်ပါလာတယ် ကပလာတဲ့အချိန်မှာเนาะအဲ့ဒီလပလကပပေါ်ရှိတဲ့เนาะမြေကြီးတွေနမူနာယူပြီးတော့မှစမ်းတက်တယ်เนาะကဘာပီကိုပြန်ယူလာတဲ့အချိန်မှာစမ်းတက်တဲ့အချိန်မှာเนาะအဲ့ဒီမှာအင်မတန်မှเนาะအန်တေရှိတဲ့အစစ်ဓာတ်တွေကျွန်တော်တို့တွေ့ရတယ်เนาะရေဒီယိုရေဒီယိုတက်ချွတ်တက်ချွတ်မှုတွေเนาะဒီလိုမျိုးအင်မတန်မှလူအတွက်အန်တေရှိတဲ့အရာတွေအစစ်တောက်တယ်ဖြစ်စေတယ်เนาะအဲ့ဒီလကပပေါ်ကအဲ့ဒီမြေမှုန့်ကလည်းတဲ့เนาะအင်မတန်မှเนาะအနက်ရတာကပြင်းရှာပြီးတော့မှ နော်အဲ့ဒါကိုရှူတဲ့ချိန်မှာနော်လေချောင်းတွေလည်းနှာလာတယ်နော်ပြီးလို့ရှိရင်လည်းကျွန်တော်တို့အာဒီအဖျားတွေလည်းတက်လာတယ်နော်ဒီလိုမျိုးအန်ဒီရီနော်အဲ့လက္ခဏာပွဲမြင်မုန်းကလည်းအန်ဒီရီအများကြီးရှိတယ်ဆိုပြီးတော့မှနော်သူတို့ကလည်းပြီးတော့မှပေါပြတဲ့အရာကိုကျွန်တော်တို့ကြားရတာဖြစ်တယ်နော်ဒါမှမဟုတ်ဒီနေ့ကျွန်တော်တို့ညအမှားဖြစ်တတ်တဲ့လက္ခဏာကလည်းပြီးတော့မှဖြစ်တတ်တဲ့အန်ဒီရီကလည်းဖျားထခင်ကြွက်ကားတယ်နော်လာပြညတယ်ဆိုလို့ရှိရင်နော်ကျွန်တော်တို့အမတမပဲနော်တချို့အရာတွေနတ်တွေအမျိုးမျိုးနတ်ဆိုးတွေနော်နောက်ဆက်ပြီးတော့မှဒုက္ခရောက်တဲ့သူရှိတယ် နော်ဒါမို့ဒီနေ့ကျွန်တော်တို့အဲဒီရာနေလဲဘုရားခင်ကကျွန်တော်တို့ကိုအမြဲတမ်းကြွယ်ကြတယ်တဲ့။နော်ထော်ရဘုရားဒီမကောင်းတော့အမှုရလုံးဆုံးတော့ကိုနော်ကျွန်တော်တို့ကိုကြွယ်ကြတယ်တဲ့။ကျွန်တော်ရဲ့အသက်ကိုလဲနော်စောင့်နေဆိုတဲ့အရာကိုနော်ဒီနေ့နော်ဒီနှုတ်ပတ်တော်မှာဖော်ပြထားတာဖြစ်တယ်။နော်အဲအကြောင်းမထော်ရဘုရားဒီတင်းထွက်ခြင်းနဲ့ဝင်ခြင်းတို့ယခုမှစရွအစင်မပြတ်စောင့်တော်မူနေမယ်တဲ့။နောက်ဆိုတော့ဘုရားကနော်ကျွန်တော်တို့ကိုဂတိပေးထားတာဖြစ်တယ်။နော်ဒါဂတိတော်သူရဲ့ နော် क्वे ကကြင်မဆချင um ်နော်ကျ no, ွန no, ်တော်ရအသက်ကိုလည်း क्वे ကမယ်နော်ကျွန်တော်ရဲ့ထွက်ချင်းဝင်ချင်းတို့ကိုနော်အစင်မပြတ်စောင့်တော်မူလိမ့်မယ်ဆိုတော့ကတိတော်ကိုနော်ဒီမှာတွေးရတာဖြစ်တယ်နော်အဲ့ဒါမို့ဒီနေ့ကျွန်တော်တို့ဒီဖះ야ကိုနော်ခလုံးကိုးစားတဲ့သူတွေအသက်တာဖះ야ကနော် क्वे ကရဲဆိုတော့အရာကိုနော်ကျွန်တော်တို့တွေးရတာဖြစ်တယ်နော်ဒါမို့ဒီနေ့နာဒီဆာလန်နဲ့121ခုမြောက်ဆာလန်ကိုပြန်ကြည့်မယ်ဆိုလို့ရှင်နော်တကယ်ပဲကျွန်တော်အ धिक သူ့ရဲ့နော်တော့ချက်ကတော့ဘာမှတွေးရလဲဆိုလို့ရှင်နော် ငါ to to so, keywords, ့ကိ And, anda, um, na, uh, ုမဆာချင်းအကြောင်းနေပေါ်ထွက်ရတော့တောင်ယူ။เนาะငါ့ကိုမဆာချင်းပေါ်ထွက်ရတောင်ယူတော့ငါမျော်ကြည့်တယ်။เนาะဆိုတော့မျော်ကြည့်ခြင်းဆိုတဲ့အရာကဒါကဒီဆာလန်121ခုမြောက်ရဲ့ key versus keywords ဖြစ်တယ်။เนาะအဲ့ဒီဖ я းကိုမျော်ကြည့်တဲ့သူကเนาะအဲ့ဒီဖ я းရဲ့မဆာချင်းကိုခံစားမှဖြစ်တယ်။เนาะဒါကကျွန်တော်တို့เนาะအ धिक เนาะတောချက်စမ်းချက်ဖြစ်တယ်။เนาะဒီတိကျွန်တော်တို့ဖ я းရဲ့မဆာချင်းကလူတိုင်းလူအပ်တာဖြစ်တယ်။ นอพยายะกุญญีมะสะจิ้งหลุได้หลออะนะดินิจรเราอะขุหลุမျိုးဖြစ်ပြည့်နေတဲ့အချိန်မှာနော်ကျွန်တော်ဒီကိုဗစ်နှာတင်နော်အမေတမ်းဗတ်ကြောက်ရရကောင်းတဲ့ယောဂါဖြစ်တဲ့အချိန်မှာကျွန်တော်အချိန်နဲ့ကြာလာပြီဖြစ်တယ်နော်ကျွန်တော်လူတိုင်းကခက်ခဲတယ်ဒုက္ခရောက်တယ်ကျွန်တော်အနာဂတ်တွေကျွန်တော်မသိဘူးနော်ဘယ်လိုဖြစ်လာမလဲမသိဘယ်နေရာမှာတွားပြီးတော့မှနော်ယောဂါကူဆက်မှာလဲဆိုတာမသိဘူးနော်ဒါမို့ဒီดิကျွန်တော်ဖยาရဲ့มะสะจิ้งหลိုอัดတဲ့နော်အဲ့ဒီဖยาရဲ့มะสะจิ้งကလူတိုင်းหลိုอัดတဲ့အချိန်မှာနော်တင်ကနော်ဘယ်မှာမျောကြည့်နေလဲ နော်ဒီနေ့ကျွန်တော်တို့အသက်တာကိုပြန်လဲပြီးတော့မှနော် sensitive ပို့ဖြစ်တယ်နော်အဲ့ဒီဖ ياء ကိုကျွန်တော်တို့မျောကြည့်နေလားတခြားအရာတွေကိုမျောကြည့်နေလားနော်ကျွန်တော်တို့အသက်တာပြန်လဲ sensitive ပို့ဖြစ်တယ်နော်အခုလိုမျိုးကျွန်တော်တို့အိမ်မှာနေပြီးတော့မှနော်နေတဲ့အချိန်မှာနော်ကျွန်တော်တို့ဘယ်အရာကိုမျောကြည့်နေလဲနော်ဒါကကျွန်တော်တို့အသက်တာမှာပြန်လဲပြီးတော့မှ sensitive ပို့ပဲဖြစ်တယ်နော်အဲ့ဒီဖ ياء ကိုနော်မျောကြည့်တယ်ဆိုတဲ့အရာမှာကတော့ဒီနေ့အထူးရဖြစ်နော်အဲ့ဒီဖ ياء ကိုနော်ကျွန်တော်တို့ကနော်မျောကြည့်တယ်ဆိုတဲ့အရာမှာနှုတ်ပတ်တော်ကို နော်အမြဲတမ်းဖတ်မယ်သူရဲ့နှုတ်ပတ်တော်စကားတွေကိုနော်ကျွန်တော်တို့ခံယူမယ်နော်ပြီးလို့ရှိရင်ဘုရားနဲ့အမြဲတမ်းသူတောင်းခြင်းအဆက်အသွယ်ရှိခြင်းနော်ဒီအရာအဖြစ်နဲ့နော်အဲ့ဒီဘုရားကိုတစ္ဆာရှိစွာနဲ့ကိုးကွယ်ခြင်းအဖြစ်ဒါကဘုရားကိုမျှော်ကြည့်ခြင်းဖြစ်တယ်နော်အဲ့ဒီဘုရားကိုမျှော်ကြည့်တယ်ဆိုတဲ့အရာမှာဒီနေ့နော်ကျွန်တော်တို့အဲ့ဒီဘုရားရဲ့ကိုညင်ခြင်းမဆတ်ခြင်းနော်ကျွန်တော်တို့ကိုကျွန်တော်ရဲ့ခြေကိုဘုရားသခင်ကကွယ်ကာမယ်နော်ခြေချော်ခြင်းကနေပြီးတော့ဘုရားသခင်ကကွယ်ကာမယ်ပြီးလို့ရှိရင်နော်ကျွန်တော်တို့အာကျွန်တော်တို့အမြဲတမ်းတစ္ဆာရှိစွာနဲ့စောင့်နေ ဖျားဖြစ်တယ်ဘယ်တော့မှเนาะအိပ်ပျော်ငှက်မြခြင်းရှိတဲ့ဖျားမဟုတ်ဘူးเนาะကျွန်တော်တို့အမြဲတမ်းစောင့်ရှောက်နေတယ်เนาะကျွန်တော်ရဲ့ခလုံးရအယိတ်ဖြစ်တယ်ကျွန်တော်အနာမှရှိတယ်เนาะဖျားဖြစ်တယ်เนาะကျွန်တော်တို့ကအမြဲတမ်းမကောင်းတော့အမှုရနေပြီးတော့မှကြွက်ကာတယ်ကျွန်တော်အသက်ကုန်လဲစောင့်နေဆိုတော့เนาะဒီຢာကဒီနေ့အဲ့ဒီဖျားကိုမျောကြည့်ခြင်းအဖြစ်ဖျားရက်ကြွက်ကာခြင်းမဆတ်ခြင်းကိုဒီနေ့ကျွန်တော်တို့အသက်တာမှာခံစားမှပဲဖြစ်တယ် နော်ဒါမှမဟုတ်ဒီနေ့ကျွန်တော်တို့ဒီ152ခုမြောက်တော့ဆာလံကိုနော်ကျွန်တော်တို့အလို့ဖတ်ပြုဖို့အတွက်ကျွန်နေနဲ့ခွန်အားပေးကြင်တာဖြစ်တယ်။နော်ဒီမျိုးလော့ကဒေါင်းဖြစ်တဲ့အချိန်ကာလမှာနော်ကျွန်တော်တို့တခါတည်းနဲ့အလို့မဖတ်နိုင်တော့မှညတိုင်းညတိုင်းဖတ်သွားကြရပြန်နော်ကျွန်တော်တို့ရရှိသွားမှာဖြစ်တယ်။နော်ဒါမှမဟုတ်ဒီနေ့ကျွန်တော်တို့ဘဝအတ္တာမှာနော်တကယ်ပဲအဲ့ဒီဘုရားရဲ့မဆချင်းကိုနော်ကျွန်တော်တို့လူတိုင်းလွန်အတ္တဖြစ်တယ်။နော်အဲ့ဒီဘုရားကဒီနေ့ကျွန်တော်တို့ကိုနော်ကုညီမှုဆင့်တင့်ဖြစ်တယ်။နော်သူကိုခလုံးကိုးစားတဲ့သူသူကိုမျောကြည့်တော့သူနော်အဲ့ဒီဘုရားကကျွန်တော်တို့ကို ကူညီမှဆာမှာဖြစ်တယ်เนาะသူအဲ့ဒီဖခင်ကိုမျောကြည့်ပြီးတော့မှဒီနေ့ကျွန်တော်အသက်တာကိုရှေ့ဆက်ပြီးတော့မှเนาะရှောင်လာမှုဖြစ်တယ်เนาะဒါမှမဟုတ်ဒီနေ့ကျွန်တော်ဖခင်ကเนาะကျွန်တော်တို့ကိုကူညီတဲ့ဖခင်ဖြစ်တဲ့ကြွယ်ကာတဲ့ဖခင်ဖြစ်တဲ့ကျွန်တော်တို့ကိုเนาะ God is my Redeemer ရွေးနှုတ်တဲ့ ဖျားဖြစ်ပါတယ်เนาะဒါမို့ဒီနေ့ကျွန်တော်တို့ဒီအရာကိုခံယူပြီးတော့မှเนาะ120ခွဥမြောက်တော့ဆက်လန်းကုန်เนาะကျွန်တော်တို့အလွတ်ဖတ်ယူပြီးတော့မှရှေ့ဆက်ပြီးတော့မှเนาะဖျားရက်ကွယ်ကာချင်းမဆချင်းအပြင်ကျွန်တော်တို့ရှောက်လာမှုဖြစ်ပါတယ်เนาะဒါမို့ဒီနေ့ကျွန်တော်တို့ဒီကြမ်းချက်ကိုနာတာကဖျားကွယ်ကာတယ်မဆတယ်เนาะဒီကြမ်းချက်ကိုဖတ်ပြီးတော့မှဖျားကွယ်ကာမယ်မဆမယ်เนาะဆိုပေမဲ့လက်တစ်ခါကျကျွန်တော်တို့ဘဝအတ္တတာမှာเนาะမထင်မှတ်တဲ့အရာတွေเนาะဖြစ်လာတတ်ပါတယ်เนาะဆိုတော့ကိုဗစ်ကုသခါတဲ့သူတွေလည်းရှိတယ်ဖျားကိုအမြဲတမ်းသုတောင်းတော်လဲပဲ နော်ကိုဝေကူစက်ခါရတူလဲကျွန်တော်တို့ community မှာရှိလာပြီးဖြစ်တယ်။နော်ဒါပေမဲ့ကျွန်တော်တို့နော်ဒီမြေတန်ဖျားကိုစက်ကအနနဲ့စန်းစားလဲဖတ်တယ်။နော်ဒါပေမဲ့ဖျားဘူးလို့ဖြစ်တာလဲကျွန်တော်တို့အသက်တာမှာတစ်ခါလေကြာလို့ရှင်နော်နားမလဲနိုင်တဲ့အရာလည်းရှိတာဖြစ်တယ်။နော်ဒီချမ်းချက်ကိုနော်ကျွန်တော်တို့ကနော်ဒီချမ်းချက်ကိုမြေတန်ဖတ်ပြီးတော့မှမြေတန်နော်ယုံကြည်ကိုးစားပြီးတော့မှအသက်ရှင်မလျှောက်လန်းပြီးတော့မှနော်ဒုက္ခလည်းဘာမှမတွေ့ဘူးအရာအလုံးကစဉ်လုံးချောအောင်မြင်မယ်ဆိုတဲ့အရာက ပါကเนาะအမျိုးအတွေ့ခေါ်ရရမှာမဟုတ်ပါဘူးเนาะဒီနေ့ကျွန်တော်တို့အဖျားရက်ဂတိတော်ကဒီနေ့ကျွန်တော်တို့အတက်ကိုเนาะကွဲကားတယ်မဆရတယ်เนาะကျွန်တော်တို့ထွက်ချင်းနဲ့ဝင်ချင်းတော့ဘောเนาะဖျားကအစ်မရဲမဆမဲကွဲကားမဲဒီနေ့ဘလိုပဲအချိန်နေပဲဖြစ်ပါစေအဲ့ဒီအแทမှာတင်တဲ့အတူရှိတဲ့ဖျားကကောင်းกินနေမျိုးကြီးကိုဖန်ဆင်းတဲ့ဖျားဖြစ်တယ်เนาะဘလိုပဲပျောရှင်နေဖြစ်စေခက်ခဲနေဖြစ်စေတင်ဘဝမှာမပြောလိမ့်တဲ့အရာဘလိုပဲကြုံတွေ့နေပါစေအဲ့ဒီဖျားက တဲ့နဲ့အတူရှိတဲ့ဖရာဖြစ်တယ်เนาะတင်မျော်ကြည့်တာမျော်ကြည့်ခြင်းအားဖြင့်အဲ့ဒီဖရာကတင်ဖြစ်နေတဲ့အခြေအနေပေါ်မှာတင်တဲ့အတူရှိတဲ့ဖရာဖြစ်ပါတယ်เนาะ ShaderType Mesha Benigor တို့လိုเนาะဖရာကိုယုံကြည်ပြီးတော့မှမိတဲ့ပြတ်ချခံရတာဖြစ်တယ်ဒါမှမဟုတ်လည်းအဲ့ဒီမိထဲမှာဖရာကသူတို့နဲ့အတူရှိတာဖြစ်တယ်เนาะဒီနေ့ကျွန်တော်တို့ဒီနှုတ်ပတ်တော်ကိုယုံကြည်ကိုးစားဖို့ဖြစ်တယ်เนาะယုံကြည်ကိုးစားမှနေ့တိုင်းဖတ်ပြီးတော့မှရှောင်းလမ်းမှုဖြစ်တယ်ဒါမှမဟုတ်လည်းကျွန်တော်တို့ဘဝအတ္တာမှာမထင်မှတ်တဲ့အရာဖြစ်လာမယ်ဆိုလို့ရှိရင်လည်းเนาะအဲ့ဒီဖရာရဲ့ အဲမြစ်တာတော့ကကျွန်တော်နဲ့အတူဗဲยาမနော်မကွဲကွာစေနိုင်ဘူးဆိုပြီးတော့မှရှင်ပေါ်လူကနော်ယောမအခါကြီးရှစ်မှာပြောထားတဲ့အတိုင်းပဲဒီနေ့အဲ့ဒီဖခင်ကတင်တဲ့အတူရှိပြီးတော့မှတင်တဲ့အတူနော်ရှစ်ဆက်ပြီးရှောင်းလာတဲ့နော်ဖခင်ဖြစ်တယ်ကျွန်တော်တို့ရဲ့အနာပါရှိပြီးတော့ကျွန်တော်တို့ခိုးလုံးยาအရေးဖြစ်တယ်နော်ဒီအရာကိုကျွန်တော်တို့ဟိုခိုင်ဝင်ဖို့ဖြစ်ပါတယ်နော်ဒါမို့ဒီနေ့ကြွနေတဲ့ဒီတစ်ခါနော်ဒီမှာကျွန်တော်တို့ကြွေးကြော်ဖို့ဖြစ်တယ်နော်ဒီမှာကျွန်တော်တို့ PowerPoint မှာကျွန်တော်တို့နော် ကိုပြထားတယ်เนาะကျွန်တော်အားလုံးသူတူကเนาะကျွန်တော်ဘေးနာမှာရှိတဲ့သူတွေကိုเนาะကြွေးကြော်ရအောင်เนาะတင့်ကိုကူညီမဆရတော့သူဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူတော့သူဖြစ်ရတင်းဤထွက်ချင်းနဲ့ဝင်ချင်းတို့ကိုယခုမှစရွအစစ်မပြစောင့်တော်မူလိမ့်မည်เนาะကျွန်တော်ကြွေးကြော်ရအောင်နောက်တစ်ခါပြန်ကြွေးကြော်အောင်တင့်ဘေးနာမှာရှိတဲ့သူတွေကိုเนาะလက်ညှိုးထိုးမပြောပါတင့်ကိုကူညီမဆရတော့သူဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူတော့သူဖြစ်ရတင်းဤထွက်ချင်းနဲ့ဝင်ချင်းတို့ကို ခုမှဆရ၍အစစ်မပြတ်စောင့်တော်မူလဲမြည်ဆိုတော့ဒီနေ့122ခုမြောက်သောဆာလမ်ကိုเนาะကျွန်တော်အမြဲတမ်းဖတ်ပြုပြီးတော့မှเนาะအဲ့ဒီဖရာရမဆချင်းကိုခိုင်းပြီးတော့မှဒီနေ့ရှင်းဆက်ပြီးတော့မှရှောက်လန်းရအောင်ဆိုပြီးတော့မှနှုတ်ပတ်တော်နဲ့ငယ်ငယ်ခွန်အားပေးလုပ်ပါတယ်ထူဘဲယေရှုတင်နေကျွန်တော်ခဏလေးဆုတောင်းဆက်ကပ်ရအောင်တက်ရှင်းကောင်းမြတ်တော်ဖရာကိုတော့ထူဘဲယေရှုတင်နေဒီနေ့122ခုမြောက်သောဆာလအားဖြင့်ဒီနေ့တာမီလို့ အာလေးလာခွင့်ရတဲ့ဂျာနာခွင့်ရတဲ့အတွက်ကိုတော့သူပဲကျေစွင့်နေခရရှင်ပါဆက်လက်ပြီးတော့မအိနော့ပတ်တော့အားဖြင့်နဲနဲတော့ကိုရရဲ့အာမြေတားကိုတာရွေးနားလဲပြီးတော့ကိုရရဲ့မဆချင်းကိုခံစားမိအကြောင်းကိုရရှင်မဆပါကိုရလက်တော်စက္ကန့်အနှန်နဲ့ဒီနေ့အွန်လိုင်းကနေပြီးတော့အတူတကွဝစ်ပြူဂိုးကွယ်ကြတော့တာရမီများအကြီးငယ်အယောက်ဆန်းကိုလည်းကိုရကောင်းချပေးမဆတော်မူပါထိုဘုရားသခင်တော်မှမဆချင်းကွဲကခြင်းအဲလုံချုံခြင်း ကောင်းကြီးမင်္ဂလာရွေးနုပ်ချင်းကောင်းကြီးမင်္ဂလာခင်ဗျာရပြီးတော့ဗောဝအတ္တာမှာရှေးဆက်ပြီးရှောင်းလမ်းဖို့ရန်တော်လာကိုရောမဆာတော်မူပါဒီနေ့ချိန်တိုင်းနဲ့အတ္တာဒီဒီကိုရောလက်တော်ဆကနာနိခာမှာဒီနေ့ဒါမီရုကိုအစေမြလမ်းပြပို့ဆောင်တဲ့ဒါမီရုကိုမဆက်လက်ဒါမီရုအစေမြဒါမီရုနဲ့သူရှိတော်မူတော့ကယ်တင်ရှင်ယေရှုဖျားနာမ၌ဂျေဇုတော်ကုံတော်ပေါငချီမွက်လက်အတူတကဆကဆူတောင်းကြပါれဖာဖျာအာမင်